only move. ချင်းအယ်ဘမ်မိတ်ဆက်ဖြောပြေးရောင်းချပွဲကိုလာရောက်အားပေးခဲ့ကြတဲ့ပရိသတ်တွေကိုတော့အဆိုတော်စိုးပြပြဆန်ကကြာစံကျော်နဲ့အေးတွေဝေးမျှခဲ့ပြီးအမှုပညာရှင်တွေနဲ့ခရီးသွားခွင့်လက်မှတ်တွေအမှုပညာဝါသနာပါတဲ့သူတွေအတွက်အဆိုအကမောတဲ့အဆရှိတဲ့တင်နန်းတက်ခွင့်လက်မှတ်ဆယ်ဆောင်ကိုလည်းမဲဖောက်ပေးခဲ့ပါတယ်စိုးပြပြဆန်နဲ့ဒီဝင်းနေကိတ်ပြီးမဲ့စီစဉ်ရေးအများကြီးများကြီးမရှိပါတယ်ဆိုပြပြဆန်ရဲ့ single lady album အတွက်ဆိုလင်ဒိုးပတ်နေလုံးမျိုးဦးတို့ကတေးသချင်းတွေရေးဆက်ပေးထားပြီးဒိုးပတ်စီသူဝင်းနေလုံးနဲ့ပုတူတို့ကပါဝင်တည်ဆိုပေးထားပါတယ်တချင်း14ပုတ်ပါဝင်ပြီးတချင်း album ဝယ်ယူအားပေးတဲ့ပရိသတ်တွေနဲ့လည်းအမတ်တရဓက်ပုံတွေရိုက်ကူးခဲ့တယ်လို့အမတ်တရလက်မှတ်တွေလည်းရေးထိုးပေးခဲ့ပါတယ်မွေးနေ့မှာတချင်းအယ်ဘမ်ထွက်နိုင်မှုစိတ်ကူးကိုအကောင့်ထည့်ဖော်နိုင်ခဲ့တဲ့အတွက်ဝမ်းသာနေပြီးမိမိလိုမပြည့်စုံတဲ့မိသားစုကကြီးပြင်းခဲ့တဲ့လူငယ်တွေအတွက်တင်နန်းလက်မှတ်တွေကိုကန်ဆယ်မဲ့အဖြစ်ထည့်သွင်းခဲ့တာပါလို့အဆိုတော်စိုးပြပြဆန်ကပြောပါတယ်။ဆိုပြင်းမွေးနေ့မှာဟိုတိလို့လာတဲ့လူတွေမဟုတ်ဘူးကင်းနှစ်သက်ကုန်းနေဖြစ်တဲ့ဒီကစားကွင်းကိုလာတဲ့ပရိသတ်တွေပြည်သူတွေအကုန်လုံးဆိုပြင်းကြာတန်းကြောတွေအေးအေးတွေတိုက်မယ်။ဆိုရင်ခွေဝဲတဲ့ဒါမောင်လေးညီမလေးတွေအားလုံးကတော့ကန်ဆယ်ခွင့်တွေရမယ်။ဒီမှာလက်မှတ်ပါရယ်ဒီလက်မှတ်လေးရဆိုပြီးတော့ဆယ်လီရင်နဲ့တူတူခီးသွားခွင့်ရမယ်ဒါပေါင်လေးပြည့်ပြီးတော့ဘုံလေးနဲ့ထည့်လိုက်ကန်ဆယ်ရုံပဲ။အဲ့ဒါခီးသွားခွင့်ပြီးသွားလို့ရှိရင်အမှုပညာဝါသနာပါတဲ့မောင်လေးညီမလေးတွေအားလုံးအတွက်ဒီလောကကိုရှောက်လန်းဖို့အတွက်ဆိုပြရဒါနကုလို့ပြုထားပါတယ်။ဒါဆိုတော့မော်ရယ်တင်နန်းအစိုးတင်နန်းအကတင်နန်းအဲလက်မဆယ်တော့ဆိုပြကန်ဆယ်မဲ့ဖောက်ပေးမယ်။ဒါလေးကိုဖြည့်လိုက်ရုံပဲ။ဘာကြောင့်လဲဆိုတော့ဆိုပြဒီလောကကိုစ조사ပြီးတော့ဝင်တဲ့အရာမှာဆိုပြအရန်ခက်ခဲပြင်ပန်းခဲ့ပါတယ်။တချင်းတွေကိုပါဝင်ရေးဆက်ပေးထားပြီးကိုယ်တိုင်လည်းပါဝင်တည်ဆိုပေးထားတဲ့အစိုးရနှစ်ဦးဖြစ်တဲ့ဒိုးပတ်နဲ့စီသူဝင်းတို့ကလည်းစိုးပြပြဆန်ရဲ့မွေးနေ့အတွက်အခုလိုဆုတောင်းပေးခဲ့ကြပါတယ်။မိုင်းတို့ပြေအဲဒီကမကအောင်မြင်ပါဘူးတောင်းပန်ပါတယ်ဒီခွေကိုအားပေးကြပါလို့တော့ကိုယ်တိုင်လည်းကျေးဇူးအစရေးထားပါတယ်မိုင်းတို့ပြေလည်းအကောင်းဆုံးကျေးဇူးသားပေးဆုံးပေးထားပါတယ်ဟုတ်ကဲ့ကျွန်တော်တို့မှရေးဒီတက်ပို့ပြီးတော့အောင်မြင်ပါစေလူတိုင်းတန်းအားရနိုင်ပါစေလို့ဆုတောင်းပေးပါတယ်ခင်ဗျာအာကျွန်တော်တို့ဟိုအများကြီးညှောင်းနေထားပါတယ်ပြိဿအားပေးမှုကိုလည်းပြိဿတွေလည်းအားပေးကြပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါဆိုပြပြဆန်ရဲ့ promotion ပွဲကိုလာရောက်ဝင်းရံပေးခဲ့သူနောက်တစ်ယောက်ကတော့အဆိုတော်လာမင်းဖြူပါကျွန်မကောင်းပါတယ်ဒီနေ့ကလေဟိုကင်နဲ့ကင်နဲ့တကူနဲ့ဆိုလေဟိုဟောလီဒေးလေးဆိုပရိသတ်တွေအများကြီးလည်းလာကြတယ်မဆုံးဖြတ်ချင်တဲ့ပရိသတ်တွေအများကြီးလာကြတယ်ပေါ့ရန်လည်းပြောပါတယ်လာမင်းကလည်းဒီစောင်းမုံမြင် audio cd လေးထွက်ထားတာပေါ့အဲ MPB ကတော့မထွက်ရသေးပါဘူး MPB လည်းရိုက်ဖို့စူးစမ်းနေပါတယ်လို့တစ်ချင်းစစ်လေးလည်းဖက်လုပ်ထားပါတယ်လို့လာမင်းကိုလည်းအားပေးပါလို့ပြောချင်ပါတယ်